ဘွယ်ဝတ်စုံလည်းရိုက်ထားတဲ့တပ်ပူကြီးတွေအဲ့ကဲမှာချိတ်ပြီးဒါအမေတာဒါအမေသမီးတို့ပြောနိုင်အမေတော်ပြီ Final nomination mo, no? Kono su la, shi su la, ma di nomination ta da mo. U zaga de tau su chan na mo. Ta ke mi ya piya de so bia jam. Chano la khan. Ani la khan je a dai chano ro pulu bia me. Ano la khan ma le sab lo ba. Ma se ara di ka ma u tapu le ya chay de le. Ada ku ni na chay da ba. Dah boleh cek deh, biar senyum ni deh cek deh. Wah, boleh jadi nak bono, dah masa nak tu cek ya. Ada aku menyala ada tu ya simi sika, ne tu sika je dunia lu kemana bono. Jadi kami ada si anak kah si ayah. Apa ini ceno? Thawra bisa kami jauh si acu dat sama. Di thawra kami yakin zaka tu ada subo no. Di ni tu kalau si ani ne yakin kari miayi tak panggil bare. ရင်ဆရာဖန်ခဲ့တဲ့ကားတွေဟိုအနည်းစားဆုံးပြောရင်တော့ဥယောရှင်ကားပေါ့နော်ဥယောရှင်ကားကောင်းကျိုးကိုနိုင်တည်စေမင်းအဲဟိုကောင်းဆုံးသူတွေတော်တော်များများရခဲ့တဲ့ကားတွေပေါ့အဲကားတွေမှာတော့ကိုယ်လည်းမျှော်လင့်ထားချက်သိမရှိပါဘူးဒါပေမဲ့ထာဝရမေမှာတော့ဒီတန်ဆုကိုမျှော်လင့်ထားပါတယ်မျှော်လင့်ထားတဲ့အတိုင်းတန်ဆုရတဲ့အတွက်လည်းတိုင်းမသိဝမ်းသာပါတယ်ဒီထာဝရမေစကားကြီးနဲ့ပရမဆုံးကံရရချိန်မ
မျိုးကြီးတော့ဒါပေမဲ့ကိုယ့်အစီမှာတော့လူချင်းစိတ်လေးတော့ရှိတာပေါ့ဘလိုမျိုးကြီးအပြေးဝကြီးတော့မမှန်းထားပါဘူးဗျာဟုတ်내나이드냐알아서네아피킨신도야메예치치니다디야